ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ယခုဗီဒီယိုလေးကနေမျှဝေခြင်းနဲ့အကြောင်းအရာတော့အထိုင်များခြင်းကြောင့်ရရှိတဲ့ဆိုးရိုးများကိုမျှဝေသွားမှာဖြစ်ပါတယ်ရှင်အလုံးမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်အထိုင်များတဲ့ဆိုရင်ကျမရဲ့ဆိုးရိုးတွေရှိပါတယ်ရှင်ကျမရဲ့ဆိုးရိုးပထမတစ်ခုကတော့ကိုယ်ခန္ဓာမှာစွမ်းရည်လောင်ကျွမ်းမှုကယ်လိုရီလောင်ကျွမ်းမှုနည်းပါးစေပါတယ်ရှင်ကျမတို့နေ့စဉ်မှာပြင်းပြင်းထန်ထန်လေ့ကျင့်ခန်းမလုပ်ရင်တောင်မှလမ်းလျှောက်တာမျိုးတွေမတည့်ရက်ခြင်းအဖြစ်ကယ်လိုရီစွမ်းရည်လောင်ကျွမ်းမှုကိုဖြစ်စေနိုင်ပါတယ်အကယ်၍အထိုင်များတဲ့ဆိုရင်ခန္ဓာကိုယ်ကစွမ်းရည်လောင်ကျွမ်းမှုကိုနည်းပါးပြီးတော့ပုံမှန်ထက်ပိုဝါလာတာမျိုးတွေဖြစ်တဲ့သွေးထဲမှာမကောင်းတဲ့အဆီတွေပိုပြီးစုပြုံလာတာမျိုးတွေဖြစ်စေနိုင်ပါတယ်ထုံမတစ်ဆင့်အဝါလွန်ခြင်းကိုဖြစ်စေနိုင်ပါတယ်ရှင်ဒုတိယတစ်ချက်အထိုင်များခြင်းကြောင့်ခါနာရာမျိုးတွေဇက်ကြောတတာမျိုးတွေဖြစ်စေနိုင်ပါတယ်အယိုးပွားလေတာမျိုးအယိုးကျိုးလေတာမျိုးတွေပိုပြီးဖြစ်စေနိုင်တယ်ထို့ပြင်ကြွက်သားတွေအားနေတာမျိုးတွေလည်းဖြစ်စေနိုင်ပါတယ်အထိုင်များခြင်းအားဖြင့်ခန္ဓာကိုယ်ရဲ့သွေးလက်ပတ်မှုနည်းပြီးတော့ခန္ဓာကိုယ်ရဲ့သွေးကြောတွေထဲမှာကဲပိတ်တာမျိုးတွေနဲ့ကြုံတွေ့ရပါတယ်ထို့ပြင်ထိုင်နာများပြီးတော့ခြေထောက်မှာသွေးတွေသွားစုပြီးတော့သွေးကျပြီးခြေထောက်ရောင်ရမ်းတာမျိုးတွေနဲ့ကြုံတွေ့ရပါတယ်ရှင်အဆင်အမြင့်ကြိုက်တတ်တဲ့သူမျိုးတွေဆိုရင်အဆင်မြင့်ကလှုပ်ရှားမှုအားနည်းသောကြောင့်ပို့ပြီးတော့ရောင်ရမ်းပြီးတော့လှုပ်ရှားမှုကိုပိုခက်ခဲစေတာမျိုးတွေကြုံတွေ့ရပါတယ်။အထိုင်များခြင်းကြောင့်နောက်ရရှိတဲ့ဆိုးကျိုးကတော့ရုပ်ပိုင်းဆိုင်ရာသာမကောက်ပေါ့စိတ်ပိုင်းဆိုင်ရာမှာဆိုလဲစိတ်ကြခြင်းကိုပိုပြီးစဖြစ်စေနိုင်ပါတယ်။အထိုင်များခြင်းကြောင့်ဒီ endorphin ဆိုတဲ့ဟော်မုန်းထွက်ရှိမှုနည်းပြီးတော့ပိုစိတ်ကြဝေဒနာကိုဖြစ်စေနိုင်ပါတယ်ရှင်။လေးလာတွေ့ရှိချက်အရာပေါ့အချိန်ကြာကြီးထိုင်များတဲ့သူတွေကအရွယ်မတိုင်မီတည်ဆုံးခြင်းကိုဖြစ်ပေါ်စေနိုင်ပါတယ်။အဓိကအကြောင်းရင်းကတော့အထိုင်များခြင်းအဖြစ်လေ့ကျင့်ခန်းလုပ်မှုနည်းသွားသောကြောင့်ဖြစ်မယ်လို့ယူဆထားပါတယ်ရှင်။အဓိကအဖြစ်သွေးတိုးယောဂါ၊ဆီးချိုယောဂါ၊သွေးထဲမှာအချိုတက်များတဲ့သူတွေ၊သွေးထဲမှာအဆီများတတ်တဲ့သူမျိုးတွေကအချိန်ကြာကြီးထိုင်ခြင်းမှရှောင်ကျဉ်ပြီးတော့လှုပ်လှုပ်ရှားရှားနေတာ၊နှစ်နာရီကြာတကမတည့်ရက်တာလမ်းလျှောက်တာမျိုးတွေပြုလုပ်ပေးသင့်ပါတယ်ရှင်။အားလုံးပဲယခုဗီဒီယိုလေးကနေကျမ်းမာရဲ့ဘုဒ္ဓတာရရှိမယ်မျှော်လင့်ပါရစေ။အားလုံးကျမ်းမာချမ်းသာပြီးဘေးရန်ကင်းဝါကြပါစေရှင်။